သင်ပါလို့ထွန်းထွန်းပေါပေါမှဖြစ်သေးရလဲအခုပြပြမယ့်အရာလေးကတော့ဗောနော်စင်ချေစင်လက်ကိုမျိုးချောင်းလို့ထွန်းထွန်းပေါပေါမှဖြစ်တာသင်ရောဒီထက်မှဘာနေလဲဆိုတာကိုနောက်ထောင်ကြည့်သွားပါနံပါတ်1လူစားမျိုးကတော့စင်ချေအရန်များတယ်ဒီလိုလူစားမျိုးอ่ะဆိုရင်တစ်ခုခုကိုလှုပ်ချင်တာပဲဖြစ်ဖြစ်လှုပ်လူစိတ်မရှိတာပဲဖြစ်ဖြစ်အကြောင်းပြချက်တွေစင်ချေတွေရာထောင်ပေးပြီးတော့ရှောင်နေတတ်တယ်နံပါတ်2ကကြတော့တခုကိုအမြဲကြောက်တယ်တခုကိုအမြဲကြောက်နေတဲ့လူစားမျိုးပါဆုံးရှုံးမှကြောက်တယ်ကိုငယ်မှကြောက်တယ်သူများဟားမှကြောက်တယ်အစင်မပြေမှကြောက်တယ်ခစ်ပြတ်မှကြောက်တယ်စားတဲ့ကြောက်ချင်းများစွာနဲ့အကြောက်တန်တရားကနေရုံးမထွက်နိုင်တဲ့လူစားမျိုးနံပါတ်3တင်ယူဖို့ငင်းဆန်တဲ့လူစားလှုပ်လဲမလှုပ်တတ်ဘူးတင်ဖို့လည်းအချိန်မပေးဘူးပတ်စံကတော့မင်းများရချင်တယ်အခုရေတွင်သူအခုရေကြီးတောက်ချင်တဲ့လူစားမျိုးနံပါတ်4ချီတုံချီတာအမြင်ဖြစ်တဲ့လူစားမျိုးနားရောင်လဲရဲသူများကိုအကြံတောင်းလို့နဲ့ဟိုဟိုဒီဒီလုပ်ဖို့ဆိုရင်ချီတုံချီတာအမြင်ဖြစ်တဲ့နံပါတ်5အချိန်ဆဲတတ်တဲ့လူစားမျိုးမပြီးစောနိုင်တော့တဲ့မနေ့ပြန်များစွာနဲ့ဘယ်တော့မှမဆဖြစ်တော့ဘူးသူလူမျိုးရနံပါတ်6ကောက်ယုံမိဆန်တဲ့လူစားမျိုးအဖျားရှူတဲ့ဘာလို့လို့အစာပိုင်းမှာအရင်တက်ကြတဲ့ကောက်ယုံမိလို့ပဲခဏလေးပဲတောက်တဲ့အဖျားရှူသွားတဲ့နံပါတ်9သူများညင်းဆုံမှာကိုအမြဲစိုးရင်တဲ့လူစားမျိုးသူများက no လို့ပြောလိုက်မှာကိုအရင်ကြောက်တယ်အရင်စိုးရင်ကြီးတယ်မဆခင်မှာပဲလက်လျှော့တော့တကြတယ်နံပါတ်10ကိုဘောင်ခတ်တဲ့လူစားမျိုးဟိုလို့တော့မသိတော့ဘူးဒီလောက်ကတော့ငါနဲ့အဆင်မပြေဘူးငါတင်ငင်ရလိမ့်မယ်ခยีဝေဝေတော့ဘူးငါမိဘရဲ့နဲ့မခွဲနိုင်ဘူးအနီးနားအလုပ်တွေကြတော့လည်းလုခနေတယ်စသဖြင့်ကိုဘောင်ခတ်တယ်ပန်ခပ်ပြီးရုံမထွက်နိုင်တဲ့လူစားမျိုးနံပါတ်9လက်တွေ့မဆန်တဲ့လူစားမျိုးအမြဲစိတ်ကူးရင်နဲ့စိတ်ကူးရင်နဲ့အပြည့်လို့မပြောပေမဲ့ပထမအခြေလမ်းမစဖြစ်တဲ့အရာကတော့ပြဿနာဖြစ်တဲ့ကံကောင်းမှုတွေလက်ကောင်းမှုတွေကိုပဲအမြဲတမ်းမျှော်လင့်ပြီးတော့ကံကောင်းအောင်အမြဲမျှော်လင့်ဆောင်ကြနေတဲ့လူစားမျိုးဖြစ်တဲ့ဘေးဒင်းဝါဒနာပါတဲ့လူစားမျိုးအမြဲထီထိုးတဲ့လူစားမျိုးဖြစ်တဲ့အခုဘနော့ကိုမကဒီလိုမျိုးအချက်တွေနဲ့ညှိနေမယ်ဆိုရင်တော့ကိုကပြင်ရပါမယ်ဒီလိုလူစားတွေကတယောက်ယောက်ဖြစ်နေမယ်ဆိုရင်တော့ထွန်းထွန်းပေါပေါမဖြစ်သေးတာအဓိကအကြောင်းမဟုတ်တော့ဘူးเนาะ